အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသင်းတွေကိုကြည့်ရမယ်ဆိုရင်တော့ Chelsea သင်းကဂိုးသမားတယောက်ကိုအသေးအတန်လိုနေတဲ့ချိန်နောက်ဆုံးမှာတော့ချိန်တော်ကြာခေါ်ယူဖို့ကြိုးပမ်းနေတဲ့ Edouard Mendy ဆိုတဲ့ဂိုးသမားကိုခေါ်ယူလိုက်ပြီးဖြစ်ပါတယ်အသက်28နှစ်ရှိတဲ့သူ့ကို Chelsea အသင်းက9နှစ်စာချုပ်ချုပ်ဆိုမှာဖြစ်ပါတယ် Chelsea သင်းရဲ့ First Choice Goalkeeper အဖြစ်ရွေးချယ်ခံရမှာပါလမ်ပတ်ပါဝင်ဖက်တာချက်ကိုတိုင်းဒီကစားမကိုအရခေါ်ယူဖို့ကြိုးပမ်းခဲ့တာလည်းဖြစ်ပါတယ်လာမယ့်တစ်ပတ်ပရီးမီယာလိပွဲစဉ်မှာကိုပါဝင်ပြီးတော့ပွဲထွက်ခွင့်ရဖို့အခွင့်အရေးရှိနေပါတယ်အချိန်ထဲမှာပဲဘာစီလိုနာအသင်းရဲ့အဓိကကစားမတစ်ယောက်ဖြစ်ခဲ့တဲ့ Luis Suarez ကအက်တလက်တီကိုမက်ဒရစ်ကိုပြောင်းရွှေ့သွားပြီဖြစ်ပါတယ်ပြောင်းရွှေ့ခြင်းကယူရို6တန်းနဲ့ပါဒီကနေ့မှာတော့ဘာစီလိုနာအသင်းမှာတရားဝင် officially ကြေညာလို့အက်တလက်တီကိုမက်ဒရစ်ကလည်းကြေညာတယ်ဘာစီလိုနာအသင်းနဲ့နောက်ဆုံးနှုတ်ဆက်ပွဲလုပ်ခဲ့လို့သူ့ရဲ့နှုတ်ဆက်ပွဲကိုကပ်နူးမှာလုပ်ခဲ့တဲ့အချိန်သူရရှိခဲ့တဲ့စူဖလားတွေအားလုံးနဲ့ဘာစီလိုနာကစားမဟောင်းနေပြချတဲ့ Gerard Piqué တို့ Messi တို့ Sergio Busquets တို့ Jordi Alba တို့လည်းတက်ရောက်ခဲ့ကြပါတယ် Suarez ကတော့ဒီသင်းမှာသူ့အတွက်အမြဲအမှတ်ပြရစရာတွေနဲ့အမြဲရှိမယ်ဆိုတဲ့အကြောင်းပြောခဲ့ပါတယ်ဆိုတော့ Luis Suarez က Atletico Madrid ကိုပြောင်းရွှေ့သွားခဲ့ပါပြီဒါအပြင် Atletico Madrid ဟာပြီးခဲ့တဲ့ရက်ပိုင်းတွေကခေါ်ယူဖို့ကြိုးပမ်းနေတဲ့ Uruguay လက်ရွေးစင်တိုက်စစ်မှုတစ်ယောက်ဖြစ်တဲ့ Cavani ကို PSG ကအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာလာပြီးသူ့ကို Atletico Madrid ကခေါ်ယူဖို့အခွင့်အရေးရှိတယ်ဒါပေမဲ့Diego Costa ကိုသာသူတို့ဘက်ကထောက်နိုင်လို့ရှိရင်တော့ Edinson Cavani ကိုခေါ်မယ်လို့ပြောထားပါတယ် Cavani က Atletico Madrid အပြင် Real Madrid ကိုပါကမ်းလှမ်းထားတယ် Real ဘက်ကတနေ့လောက်ခယူရို9တန်းဆိုတဲ့သူ့ရဲ့လောက်ခလစာအရန်များတဲ့အတွက် Real Madrid ဘက်ကညှင်းဆန်ပေးချနိုင်မဲ့သဘောမျိုးရှိတယ်ဗျဒါအပြင် AC Milan အသင်းရဲ့နာမည်ကျော်တိုက်စစ်မှုကြီး Zlatan Ibrahimovic ကတော့ COVID ရောဂါကူးစက်ခံထားရပြီးကူးစက်ရောဂါကြောင့်မီလန်ရဲ့ပွဲစဉ်တွေအချို့ကိုလွဲချော်တော့မှာပါ Ibrahimovic ကအခုလောလောဆယ်မှာ38နှစ်ရှိပြီး AC Milan အတွက်ဟိုတနေ့ကမှ2ဂိုးသွင်းခဲ့သလိုသူ့ရဲ့ကစားမသက်တမ်းတစ်လျှောက်ရာသီ22ရာသီအထိဂိုးသွင်းနိုင်တဲ့ကစားမဖြစ်မှတ်တမ်းတင်ခဲ့တာပါ Juventus ကနီးပြဟောင်း Max Allegri ကအခု Serie A ကလပ် Roma ကိုပြောင်းရွှေ့ဖို့နီးစပ်နေတယ်ဒီက Roma အသင်းက American Billionaire ပိုင်ဆိုင်ပြီးကလေးကသူ့နေရာမှာလက်ရှိနီးပြဖွန်စီကာနေရာမှာအစားထိုးပြီးတော့Max Allegri ကိုခေါ်ခြင်းနဲ့တချိန်ထဲမှာ Roma ဟာသူတို့ရဲ့ဂန်ဝင်တိုက်စစ်မှုဟောင်းအသင်းကောင်းဆောင်ဟောင်းဖြစ်တဲ့ Totti ကိုသူတို့အားကစားဒရိုက်တာအဖြစ်ခန့်တော်မယ်လက်ရှိအသင်းပိုင်ရှင်ဖြစ်တဲ့သူက Totti လိုဂန်ဝင်ကစားမတစ်ယောက်ကိုအသင်းမှာပြန်ပြီးတော့အားကစားဒရိုက်တာအဖြစ်ခန့်ဖို့သူတို့ဘက်ကသဘောတူညီမှုရရှိသွားခဲ့တာပါပြီးခဲ့တဲ့2ပတ်လောက်က PSG နဲ့ Marseille ဖြစ်ရက်မှာပြဿနာတွေအများစွာတက်ပြီးတော့ PSG ကစားမတွေရော Marseille ကစားမတွေရော2ယောက်စလုံးထုတ်ပယ်ခံရတဲ့အချိန်အဲ့ပွဲမှာပဲ Angel Di Maria က Marseille ကစားမတစ်ယောက်ကိုဇရေးနဲ့ထွေးလို့ဆိုပြီးတော့ပြင်သစ်ဘောလုံးဖွဲ့ချုပ်က find out ဖြစ်ပြီးတော့သူ့ကို4ပွဲပေးလိုက်ပါပြီဆိုတော့ PSG ကအဲ့ပွဲမှာပွဲလဲရှုံးသွားတယ်နေမာကိုလည်းပွဲပဲခံရတယ်လူဘန်ကစားဝါလည်းပွဲပဲခံရတယ်ဒီမာရီယာလည်းပွဲပဲခံရတဲ့အပြင် Paredes ကိုလည်းဆုံးရှုံးလိုက်တယ်ဆိုတော့ PSG အတွက်အဲ့ပွဲကတော်တော်လေးကိုအထိနာတဲ့ပွဲမျိုးပါနောက် Tottenham Hotspur ကတော့နွေရာသီအပြောင်းရွှေ့ဈေးကွက်ကိုဆက်ပြီးလှုပ်ရှားနေစေဖြစ်ပါတယ်စပါးရဲ့ဥက္ကဋ္ဌ Daniel Levy ကမီလန်မြို့ကိုရောက်ရှိနေပြီးအင်တာမီလန်ရဲ့နောက်ခံလူမီလန်ရှက်ခရီနီယာနဲ့ဆွေးနွေးနေတာပါအင်တာမီလန်ကတောင်းဆိုထားတာကယူရို65တန်းTottenham Hotspur ဘက်ကပေးတာကယူရို50ပေါ့တန်း50နဲ့65တန်းကြားမှာ15တန်းလောက်ကွာနေတယ်ဒါပေမဲ့ Spa ဘက်ကယူရို50 plus အပိုစုချင်းငွေအတုံပုံစံနဲ့ကန်လန်ထားတယ် Tottenham Hotspur အနေနဲ့မထင်မပဲအဲ့ကစားမကိုထက်ရသွားနိုင်တယ်ချိန်ထဲမှာ Spa ဟာအီတလီကိုရောက်နေတော့ Daniel Levy ကနာပိုလီတိုက်စစ်မှုမီလစ်ကိုလည်းခေါ်ဖို့လုပ်နေတယ်မီလစ်ကရိုမာကိုပြောင်းဖို့နီးပြီးမှပြတ်သွားတဲ့အချိန်မီလစ်ကအခုချိန်ထိအသင်းပြောင်းဖို့ခန့်နေတော့မယ်သူ့ကိုနျူကာဆယ်တို့ဖူဝမ်ကခေါ်ခြင်းတဲ့အချိန် Tottenham Hotspur ရဲ့နီးပြဂျိုစီမိုညိုကတိုက်စစ်မှုတယောက်ကိုတော့သူ့ကိုဈေးကွက်မပိတ်ခင်ခေါ်ပေးပါလို့တောင်းဆိုထားတဲ့ကြောင့်မီလစ်ရဲ့အပြောင်းရွှေ့လည်းဖြစ်လာနိုင်တယ်ချိန်ထဲမှာလီဗာပူးအသင်းကဆာဒီယိုမာနေကိုအသုံးချပြီးတော့စီနီဂေါနောက်ခံလူခူလီဘာလီကိုခေါ်ဖို့ကြိုးပမ်းနေတယ်ခူလီဘာလီကမန်ချက်စတာစီးတီးနဲ့အဓိကသတင်းထွက်နေတဲ့သူဖြစ်ပြီးတော့ပဲရစ်စိတ်ဂျမင်းကလည်းခေါ်ချင်နေတဲ့သူပါဒါပေမဲ့လက်ရှိနေထားရခူလီဘာလီကိုဆာဒီယိုမာနီကလည်းစီနီဂေါတိုက်စစ်မှုဖြစ်တဲ့ကြောင့်သူတို့ကစားမချင်းဆက်နွယ်မှုနဲ့လီဗာပူးကိုလာဖို့တောင်းဆိုထားတဲ့29နှစ်ရှိတဲ့နောက်ခံလူကတော့လက်ရှိမှာကာလာတန်ကြီးကအနည်းဆုံးပေါင်85တန်းနဲ့တန်း100ကြားထဲမှာဈေးသက်မှတ်ထားသူဖြစ်လို့မန်ချက်စတာစီးတီးဘက်ကတော့အဲ့ဒီပြောင်းရွှေ့ကြီးကိုပေးဖို့အခက်တွေ့နေတဲ့အချိန်လီဗာပူးကအရခေါ်ယူဖို့ကြိုးပမ်းနေတာပါအချိန်ထဲမှာလီဗာပူးအသင်းရဲ့ Wales လူငယ်ကစားမ Harry Wilson ကိုတော့ဘန်လီအသင်းကခေါ်ယူဖို့နီးစပ်သွားပြီးပေါင်15တန်းနဲ့တန်း20ကြားပါအများအဖြစ် report တွေမှာတော့ပေါင်15တန်းနဲ့ဘန်လီရဲ့နီးပြရှောင်းတိုက်ကဒီ Harry Wilson ကိုအရခေါ်ယူနိုင်ဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်ပြီးခဲ့တဲ့ရက်ပိုင်းတုန်းကလီဗာပူးက Watford ရဲ့ Ismail Maila Sarr ကိုခေါ်ယူဖို့သဘောတူညီမှုရတယ်လို့ဖော်ပြထားတာကို
Daily Express မှာဖော်ပြထားတယ်ဒါပေမဲ့ Liverpool ကိုယ်တိုင် confirm လုပ်လိုက်ပြီးသူတို့အနေနဲ့ မိုင်လာဆာကိုစိတ်ဝင်စားမှုမရှိကြောင်းနဲ့ခေါ်ယူမှာမဟုတ်ဘူးဆိုပြီးအတီးပြုကြေညာလိုက်ပြီးဒီကမိုင်လာဆာအတွက်ကို Watford ကပေါင်38တန်းနဲ့40လောက်တောင်းဆိုတဲ့အချိန်မှာ Liverpool ဘက်ကလက်လျှော့သွားပုံရတယ်အချိန်ထဲမှာ Arsenal အသင်းကလည်းဘာဆိုနာရဲ့ Queen လက်ကစားမှာ Philippe Coutinho ကိုပြန်လဲခေါ်ယူဖို့စိတ်ဝင်စားလာတယ်သူ့ရဲ့ agent ဖြစ်တဲ့ Kira Georgian က Arsenal အသင်းနဲ့ဆက်ဆံရေးကောင်းနေရှိတယ်ဆိုတော့ William ကိုလည်းခေါ်ပေးထားတယ် David Luiz ကိုလည်းခေါ်ပေးထားတယ်ဒီကစားမတွေတော်တော်များများဟာသူ့ရဲ့ကစားမတွေဖြစ်တဲ့အကြောင်း Philippe Coutinho ဟာ Arsenal တဲ့အခွင့်အရေးရှိတယ် Arsenal ကိုယ်တိုင်ကလည်း Philippe Coutinho ကိုခေါ်ယူဖို့လက်ရှိချိန်ထိအခွင့်အရေးရှိနေစေမျှော်လင့်နေစေလို့ဆိုပါတယ်နောက် Lyon ရဲ့ Queen လက်ကစားမ Hassan Aouar ကတော့ကလပ်သင်းကနေထွက်ခွာခွင့်တောင်းဆိုထားပြီးတော့မြောက်လန်ဒန်ကလပ်ဖြစ်တဲ့ Arsenal ကိုပြောင်းချင်တယ်လို့အတီးလင်းကြေညာလိုက်ပြီး Lyon ဥက္ကဋ္ဌကိုယ်တိုင်က Arsenal ဘက်ကကစားသမားနဲ့ငွေကြေးအလိုက်ပေးပြီးကမ်းလှမ်းမှုတစ်ခုရခဲ့ပေမဲ့သူတို့အသင်းပယ်ချထားတယ်သူတို့ကတော့ငွေသားကြီးပဲရောက်မယ်လို့ပြောထားတာပါဆိုတော့အခုလောလောဆယ်မှာ Hassan Aouar အနေနဲ့ပြင်သစ်လိဂ်ကနေထွက်ပြီးတော့ Premier League ကိုကစားခြင်းနဲ့ Arsenal အသင်းကိုပြောင်းချင်ကြောင်းအတီးလင်းပြောကြတာပါနောက်တစ်ခုကအခုဒီရက်ပိုင်းမှာအရန်ကြားနေရတာက Chelsea နဲ့ Arsenal အသင်းကကစားသမား2ယောက်ကိုအလဲလဲလုပ်မယ်ဆိုတဲ့သတင်းပါပြီးခဲ့တဲ့2ရက်လောက်ထဲကကြားနေတဲ့သတင်းပါစောပိုင်းတုန်းကတော့ Chelsea က Arsenal ရဲ့ Queen လက်ကစားမ Matteo Guendouzi နဲ့ Hassan Odoi တို့ Kante တို့လိုကစားမဖြစ်မယ်လို့ပြောထားပြီးတော့မှအခုနောက်ဆုံးတက်တဲ့သတင်းက Guendouzi နဲ့ Jorginho နဲ့2ယောက်ကိုလဲကြမယ်ဆိုတဲ့သဘောမျိုးပြဆိုတော့ပရိသတ်တွေအနေနဲ့တကယ်လို့ဒီအပြောင်းရွှေ့မှာနှစ်ဖက်ကြားကသဘောတူညီမှုရခဲ့ရော Jorginho ကို Arsenal ပရိသတ်တွေကလိုချင်လား Matteo Guendouzi ကို Chelsea ပရိသတ်တွေကရောလိုချင်ကြလားကစားမ2ယောက်ကိုအလဲထက်လုပ်မယ်လို့သတင်းတွေဖော်ပြနေတာလည်းဖြစ်ပါတယ်တခါ Manchester United အသင်းကလည်း Jadon Sancho ရဲ့ Plan B Plan C ဖြစ်သတ်မှတ်ထားတဲ့ Barcelona ရဲ့တောင်ပံကစားမ Ousmane Dembele ကိုခေါ်ယူမှာမဟုတ်ဘူးဆိုပြီးတော့ညှင်းဆန်လိုက်ပြီးဒီက United အနေနဲ့ဒဏ်ရာပြဿနာတွေခဏခဏရနေတဲ့သူ့ကိုသူတို့အနေနဲ့တိတ်ပြီးတော့ risk မယူခြင်းတဲ့ပုံစံ Gareth Bale ကိုခေါ်ခွင့်ရရတဲ့နဲ့သူ့ရဲ့ဒဏ်ရာပြဿနာတွေကြောင့်ညှင်းဆန်ပယ်ချထားမှုတာကြောင့်ဒီ Dembele ကိုလည်းသူတို့ညှင်းဆန်လိုက်တာပါနောက်အခုလောလောဆယ်မှာ Manchester United ရဲ့နည်းနည်းလေးသတင်းကောင်းတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ German ထိပ်သီးကလပ် Borussia Dortmund ဟာ Liverpool ခေါ်ပါမဟုတ်တော့ဘူးဆိုတဲ့ Ismail Maila-Sarr ကိုခေါ်ဖို့ target ထားလာတယ်ဒီက Dortmund ကအခုဒီကစားမကို target ထားတဲ့ချိန်တစ်ဖက်က Watford ကပေါင်38တန်းနဲ့တန်း40ကျော်တောင်းထားတဲ့အတွက်ကြောင့်မို့ဒီ Liverpool ကလက်လျှော့သွားတဲ့ချိန် Borussia Dortmund ကတော့အဲ့ကစားမကိုစောင့်ကြည့်နေတယ်တကယ်လို့များ Sancho သာဆုံးရှုံးသွားခဲ့ရင်ဆိုတဲ့အနေအထားမျိုးနဲ့ဆိုတော့ဒါကိုကြည့်ချင်းအဖြစ် United ရဲ့ Sancho ရဲ့အပြောင်းရွှေ့ဟာလုံးဝမသေးသေးဘူးလို့ပြောလို့ရတယ် United အနေနဲ့အခုလောလောဆယ်မှာ Romero ကိုလည်းဆုံးရှုံးရဖို့ရှိသလို Smalling ရဲ့အနေအထားကလည်းအသင်းကနေထွက်ခွာဖို့နီးစပ်နေပါပြီဆိုတော့ Jesse Lingard ကိုတော့ကလပ်သင်းဘက်ကကမ်းလှမ်းမှုမရှိသေးလို့ရောင်းချခြင်းမရှိသေးပေမဲ့ကမ်းလှမ်းလာမဲ့ကလပ်တွေရှိတော့ရောင်းချသွားမယ်လို့ဆိုပါတယ်တခါ Chelsea အသင်းကလည်းသူတို့ရဲ့လူငယ်တောင်ပံကစားမ Callum Hudson-Odoi ကကလပ်အသင်းကနေထွက်ခွာပြီးအငှားအပြောင်းရွှေ့ကစားခြင်းနဲ့ဒီကလာမဲ့ Euro 2020ပြိုင်ပွဲကိုသူ့အနေနဲ့အင်္ဂလန်အသင်းမှာပါဝင်ခွင့်ရခြင်းတဲ့အတွက် Chelsea မှာအရန်ဖြစ်နေမဲ့အစားအသင်းပြောင်းခြင်းနဲ့ဆိုပြီးကလပ်အသင်းကိုတောင်းဆိုမှုတွေပြုလုပ်ထားတဲ့အခါမှာ Chelsea ဘက်ကရောလမ်ဘတ်ကရောသူ့ကိုထွက်ခွာခွင့်ပြုပြီးတော့အငှားချသွားနိုင်ပွဲရှိတယ်ချိန်ထဲမှာပဲ Chelsea ဟာ Declan Rice ကိုခေါ်ဖို့လုပ်တဲ့ချိန်ကစားမကိုယ်တိုင်က Chelsea ကိုပြောင်းခြင်းလို့ West Ham ကို transfer request တောင်းပြီးတော့အသင်းကထွက်ခွာခွင့်ရအောင်ကြိုးစားမယ်ဆိုပြီးဖော်ပြထားတယ်ဗျ22နှစ်ပဲရှိသေးတယ်တကယ်တော့အဲ့ကစားမလေးကိုအရန်လိုချင်ကြတဲ့ကလပ်တွေအများကြီးပဲ Declan Rice ကတော်တော်ကို quality ကောင်းတဲ့ကစားမတစ်ယောက်ဖြစ်လို့ခြေစွမ်းခြေစားလည်းရှိတယ်ဆိုတော့ Chelsea ဘက်ကသူ့ကိုအရန်လိုချင်သလို West Ham ကလည်းတန်း80မှာမရရင်မရောင်းဘူးဆိုတဲ့အနေထားဒါပေမဲ့ကစားမကိုယ်တိုင်က request လုပ်ပြီးတော့အသင်းကနေထွက်ခွာဖို့ကြိုးပမ်းနေတာပါနောက် Chelsea ရဲ့ Queen လက်ကစားမ Chelsea ပြည်သက်တွေတော်တော်လေးခေါ်နေကြတဲ့ Lord Barkley ပေါ့ဗျာ Aston Villa အသင်းကခေါ်ဖို့ကြိုးပမ်းနေသလို Leeds United ကလည်းခေါ်ခြင်းနဲ့ Villa ကသူ့ကိုခြေစွမ်းကိုစောင့်ကြည့်နေပြီးအငှားနဲ့ခေါ်ခြင်းပြီးတော့ Leeds United ရဲ့နီးပြ Marcelo Bielsa ကတော့အပီးသက်ခေါ်ခြင်းနဲ့ Barkley ကိုဘယ်အသင်းကရရှိသွားမလဲနောက် Paris Saint-Germain ကတော့ Chelsea ရဲ့ Queen လက်ကစားမဖြစ်တဲ့ Bakayoko ကိုခေါ်ယူနိုင်ဖို့နီးစပ်သွားပါပြီ။စောပိုင်းတုန်းကတော့အငှားနဲ့ခေါ်မယ်အပြီးသက်ခေါ်မယ်ပြောင်းရွှေ့မှုကဘလို့ပုံစံနဲ့သွားမလဲဆိုတာတော့မသေးကြဘူးဒါပေမဲ့ PSG နဲ့ Bakayoko ရဲ့ agent ဖြစ်သူကတွေ့ဆုံဆွေးနွေးပြီးသွားပြီ Chelsea နဲ့ PSG ကြားမှာအငှားနဲ့ခေါ်မှာလားအငှားကုံတော့မှအပြီးသက်ခေါ်မှာလားအပြီးသက်စာချုပ်ကိုပဲရွေးချယ်ခေါ်မှာလားဆိုတာကိုတော့တစ်ချက်စောင့်ကြည့်ရမယ် PSG ဟာတစ်ချိန်ထဲမှာပဲ Chelsea ကထွက်ခွာတော့မဲ့ Rudiger ကိုလည်းအငှားနဲ့ခေါ်ဖို့လုပ်နေတယ်ဆိုတော့ဒီကြားထဲမှာ PSG ကတော့ခုန Tottenham Hotspur ရဲ့ Queen လက်ကစားမ Dele Alli ကိုလည်းအငှားနဲ့ထပ်ခေါ်တယ်ဆိုတော့ကျွန်တော်စဉ်းစားလို့မြ PSG အဲ့လောက်ပတ်စံရှိရသားနဲ့ဘာကြောင့်အငှား
စာချုပ်တွေနဲ့ခေါ်တာလဲ maybe financial တန်းကြသူတို့အနေနဲ့ခက်ခဲနေတဲ့အနေအထားမျိုးလဲဖြစ်ကောင်းဖြစ်နိုင်တယ်ဖူဟန်အသင်းကတော့ဘာဆိုနာရဲ့နောက်ခံလူဖြစ်တဲ့ထိုဒီဘိုကို18တန်းနဲ့ကန်လန်းလိုက်ပါတယ်ဖူဟန်အသင်းဘက်ကအခုလောလောဆယ်မှာခံစစ်အရန်အားနဲ့နေတဲ့ချိန်မှာသူတို့အသင်းကခံစစ်ကောင်းကောင်းတယောက်ရဖို့အတွက်ဘာဆိုနာရဲ့လူငယ်ကစားမကိုကန်လန်းလိုက်တာပါလက်ရှိနေထားရဘာဆိုနာဘက်ကလည်းတကယ်လို့ထိုက်တင်တဲ့ပြောင်းရွှေ့ချေရရင်ရောက်မယ်လို့ဆိုထားတာကြောင့်ဖူဟန်က18တန်းကန်လန်းထားတဲ့ကြောင့်ရောင်းချသွားနိုင်ပွဲရှိပါတယ်ခုလောလောဆယ်မှာဘိုင်မြူနစ်နဲ့ဘာဆိုနာအသင်းကတော့ ISK ညာနောက်ခံလူ dash ကိုအခြေအနေကောင်းနေကြတယ်တန်တင်းသုံးကပုံကွေးဆိုင်ရာသဘောတူညီမှုရပြီပေါင်30အပူစုကြီး9တန်းနှစ်ခုလုံးကိုကလပ်တင်း2တင်းလုံးကပေးထားတယ်ကစားမကိုယ်တိုင်ကဘယ်တင်းကိုပြောင်းရမလဲဘိုင်မြူနစ်ပဲရွေးမှာလားဘာဆိုနာကိုရွေးမှာလားဘာဆိုနာဘက်က option တစ်ခုရှိတယ်တကယ်လို့ ISK နောက်ခံလူ dash ကိုမရခဲ့ရင်သူတို့က Max Aaron ဆိုတဲ့ Norwich ကစားမကိုခေါ်မယ်ဘိုင်မြူကလည်းဒီတိုင်းပဲ IS ကစားမမရလို့ရှိရင် Norwich ကစားမကိုခေါ်မယ်သူတို့နှစ်ယောက်ကဒီလိုဖြစ်နေတယ်ဒါပေမဲ့သူတို့ရဲ့နံပါတ်1ခေါ်ချင်တာက IS ကစားမကိုအရင်ဆုံးခေါ်ချင်တယ်အဲ့ကစားမကတကယ်ဥရောပအဆင့်မှာလည်းပြိုင်ပွဲဝင်နေပြီးသားဖြစ်တဲ့ကစားမတစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူတို့ကလိုချင်နေတာပါချိန်နဲ့ပါပဲ Juventus ကအခု Everton Morata ကိုခေါ်ခဲ့ပြီးတဲ့အချိန်မှာကွင်းလယ်ပိုင်းကလိုအပ်တင်ကစားမတစ်ယောက်လောက်ကိုသူတို့ခေါ်ဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်အခုလောလောဆယ်မှာ Douglas Costa ကို Wolverhampton ကိုရောင်းချဖို့စီစဉ်နေတယ် Wolves ကလည်းအရခေါ်ဖို့လုပ်တဲ့အခါမှာတကယ်လို့ Douglas Costa တာထွက်ခွာသွားမယ်ဆိုရင်သူတို့အနေနဲ့ကွင်းလယ်ကစားမတစ်ယောက်လောက်ထပ်ခေါ်မယ် Matuidi နဲ့တစ်ဖက်ကခဒီယာမရှိတော့တဲ့အခါမှာ Aaron Ramsey ရဲ့အလားအလာကလည်းမရေရာသေးဘူးဒါပေမဲ့ Andre Pirlo ကတော့ Ramsey ကိုသဘောကျပုံရတယ်ဟိုတနေ့ကကစားခဲ့တဲ့ပထမပွဲမှာတင်အသုံးချထားပြီးတော့သူ့ရဲ့ဖန်တီးမှုကနေဂိုးရသွားတာကိုကြည့်ပြီးတော့ Ramsey ဟာ Pirlo ရဲ့အသင်းမှာအဓိကကစားမတစ်ယောက်ဖြစ်လာနိုင်ပွဲရှိတယ်ဒါအပြင်ဘိုင်မြူနစ်အသင်းကတော့ Mario Götze ကိုဆက်သွယ်ခဲ့တာမှန်တယ်သူတို့ရဲ့ကစားမဟောင်း28နှစ်ရှိတဲ့ဂျာမန်လေဝေးစဉ်ကစားမဟောင်းကိုပြန်လည်ခေါ်ယူဖို့နီးစပ်နေပြီဖြစ်ကြောင်းဂျာမန်မီဒီယာတွေမှာဖော်ပြထားတယ်ဒါကတော့လက်ရှိနေထားပါနောက်ဘိုင်ယန်လီဗာပူးစင်အသင်းကအက်တလက်တီကိုမက်ဒရစ်ရဲ့နောက်ခံလူပေါ့ဆန်တီယာဂိုအာရီယက်စ်ပေါ့ဒီကစားမကအခုဂျာမန်ကိုလာပြီးတော့ဆေးစစ်နေပြီဆိုတော့ဒီအပြောင်းရွှေ့ကလည်းတေချာပေါ့ဖြစ်မယ်ကိုလံဘီယာနောက်ခံလူဟာအက်တလက်တီကိုမက်ဒရစ်မှာ third choice right back ဖြစ်တဲ့အတွက်ကြောင့်ခေါ်ယူဖို့ကြိုးပမ်းနေတာပါအခုလောဆယ်မှာအဲ့အပြောင်းရွှေ့ကတော်တော်လေးကိုနီးစပ်သွားပြီဖြစ်ပါတယ်မန်ချက်စတာစီးတီးအသင်းကဟီမီနက်စ်ကို84.5တန်းနဲ့ကန်လန်တာမှန်ကန်ကြောင်းကိုအက်တလက်တီကိုမက်ဒရစ်ကကွန်ဖမ်းလုပ်တယ်ဒါပေမဲ့ခတ်တာကမန်စီးတီးရဲ့ကန်လန်မှုကိုအက်တလက်တီကိုမက်ဒရစ်ကပယ်ချလိုက်တယ်အဲ့အတွက်ကြောင့်အက်တလက်တီကိုမက်ဒရစ်ရဲ့ကစားမကိုမန်ချက်စတာစီးတီးကနောက်ထပ်ချေးမြင့်တဲ့ကန်လန်မှုတစ်ခုနဲ့လုံမာလာအခုလောလောဆယ်မှာမန်စီးတီးကစစ်မျက်နှာ3ခုဖွင့်ထားတယ်ဗျာခူလီဘာလီရဲ့ခွန်ဒေးရဲ့ဒီဟီမီနက်စ်က3ယောက်လုံးဖွင့်တာအခုလောဆယ်မှာခွန်ဒေးကတော့ဖြစ်နိုင်ကြီးအများဆုံးရှိတယ်ခူလီဘာလီကတော့အခုမရေရာမသေးချာဖြစ်နေတော့မယ်တစ်ဖက်ကဟိုဆေဟီမီနက်ကတော့မန်စီးတီးကိုလုံးဝမရောက်ဘူးလို့ပြောထားတယ်မန်စီးတီးတွေနဲ့အခုလောလောဆယ်မှာကွင်းလယ်ကစားမတယောက်ကိုတော့သူတို့စောင့်ကြည့်နေစေဖြစ်ပေမဲ့နာပိုလီရဲ့ကွင်းလယ်ကစားမဖာဘီယန်လူးဝစ်ကိုတော့စောင့်ကြည့်နေတယ်အဲ့ဒီကစားမကနာပိုလီရဲ့အသင်းပိုင်ရှင်ကိုယ်တိုင်ကရောင်းချမှာတော့မဟုတ်ဘူးလို့ကြေညာထားပေမဲ့သူ့ရဲ့ရော်ဂျီစာချုပ်ကယူရို89တန်းရှိတယ်အဲ့ဒီချက်ကမန်စီးတီးတို့အခက်တွေ့နိုင်တယ်ဒါပေမဲ့ဖတ်ဂွာဒီယိုလာကအဲ့ဒီကစားမကိုအရန်ကြိုက်တယ်ဗျာဒါပေမဲ့ဒါစီးတီးရဲ့အခြေအနေရဝယ်လားမဝယ်လားဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသင်းတွေကိုနားဆင်ကြနေကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေအားလုံးကိုကျေးဇူးတင်ပါဗျ